ကဲအားလုံးပဲမင်္ဂလာပါနော်ကျွန်တော်ရဲ့ရှင်မူးချန်နယ်ကတော့ကိုရီမားတွေအားလုံးပဲကျေးဇူးပါတယ်ခင်ဗျာနော်ကျွန်တော်ရဲ့ဗီဒီယိုပိုင်းကိုစိတ်ဝင်စားလို့ဝင်ကြည့်တဲ့ကိုရီမားတွေအားလုံးကိုအမြဲတမ်းစောင့်မျှော်ကြည့်ရှုအားပေးတဲ့ကိုရီမားတွေအားလုံးကိုနော်စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့အားလုံးပဲပြည့်စုံကြပါစေနော်လူဝင်ဆန္ဒတွေအားလုံးပဲပြည့်ဝကြပါစေပေါ့နော်ကျွန်တော်ရှင်မူးကနော်စစ်မကောင်တောင်းပေးလိုက်ပါတယ်ပေါ့နော်ကဲအားလုံးပဲနော်စောင့်မျှော်နေတဲ့ကိုရီမားတွေအားလုံးအတွက်ကိုနော်အခုမှကျွန်တော်ရဲ့ဗီဒီယိုပိုင်းကိုနော်စိတ်ဝင်စားလို့ဝင်ကြည့်တဲ့အကူဒီမတွေအားလုံးကိုဗီဒီယိုပိုင်းကိုအစနဲ့အဆောင်သေးချာလေးအားလုံးပဲပြီးဆုံးအောင်ကြည့်ပေးပါလို့ကျွန်တော်အရင်ဆုံးမြတ်တာရက်ခံချင်ပါတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီဗီဒီယိုပိုင်းကအကူဒီမတွေအားလုံးကိုအဆင်ပြေစေခြင်းနဲ့အားလုံးအောင်မြင်လေးဖြစ်စေခြင်းနဲ့အဲ့ဒီရဲ့ channel လာပြီးတော့တင်ပေးတာပါနော်။အဲ့တော့နောက်တစ်ခုအနေနဲ့ကဘာလဲဆိုတော့နော်ဟိုဒီဗီဒီယိုပိုင်းလေးကိုကျွန်တော်အားလုံးမြင်စေခြင်းနဲ့ဗျာ။အဲ့တော့ကျွန်တော်ဟိုအမြဲတမ်းအားပေးတဲ့အကူဒီမားတွေအားလုံးကအခုမှဝင်ကြီးတဲ့အကူဒီမားတွေအားလုံးကတက်နိုင်သမျှဂရုတွေမျှဝေလို့ရတဲ့เนาะ share လုပ်ပေးလို့ရတဲ့နေရာလေးမှာတက်နိုင်သမျှလေး share လေးလုပ်ပေးပါလို့เนาะကျွန်တော်အဲ့လားလေးကိုအကူဒီမားတွေအားလုံးကိုမေတ္တာရက်ခံကြပါတယ်เนาะအဓိကကတော့ကျွန်တော်တို့မနေ့ပြန်21ရက်8လပိုင်း2024ဗုဒ္ဓပူနေ့အတွက်ကျွန်တော်အဓိကရွယ်ပြီးလာပြီးတင်ပေးတာပေါ့เนาะ Rose ကเนาะကျွန်တော်ရှိမှာဒါ Rose ကကျွန်တော်အဖွဲ့ဝင်ခေါ်တာတွေနားထားတယ်နေ့တိုက်ကြီးလဲကျွန်တော်ခဏတင်ပေးတာတွေနားထားတာကြာပြီပေါ့เนาะဒါပေမဲ့ကျွန်တော်မနက်ဖြန်ကိုအကူဒီမားတွေအားလုံးအဆင်ပြေမဲ့ထင်းနေเนาะအားလုံးကိုလည်းအောင်မြင်လေးဖြစ်မဲ့ထင်းနေအဲ့ဒီအတွက်အကူဒီမားတွေအားလုံးကိုအဆင်ပြေရင်လည်းအားလုံးပဲအတူအဆင်ပြေအောင်เนาะအောင်မြင်ရင်လည်းအားလုံးပဲအောင်မြင်လေးဖြစ်အောင်เนาะကျွန်တော်အခုဒီမှာလာရောက်ပြီးတော့မနက်ဖြန်အတွက်ကျွန်တော်ရဲ့အကောင်းဆုံးရွေးချယ်မှုတွေကိုလာပြီးတော့တင်ပြပေးတာပါအဲ့ဒီအတွက်ကျွန်တော်ကိုကျွန်တော်တင်ပေးတဲ့ခဏလေးဒီအားလုံးကိုလိုက်ပြီးတော့ဆော့ပါလို့ကျွန်တော်မဆိုလို့ဘူးเนาะကျွန်တော်ပေါ်မှာယုံကြည်မှုရှိတယ်ကျွန်တော်တင်ပေးတဲ့ကဏ္ဍတွေမှားသည်ဖြစ်စီမှန်သည်ဖြစ်စီเนาะအလုံးပဲလိုက်ဆော့ကြည့်ခြင်းနဲ့အကူဒီမားတွေအလုံးတွေအဓိကရွယ်ပြီးတင်တာပါအဲ့ဒါကျွန်တော်ကိုယုံကြည်မှုရှိမှလိုက်ပြီးတော့ဆော့ပါမယုံကြည်တဲ့အကူဒီမားတွေအလုံးကကိုကြိုက်တဲ့တရားကိုကိုလို့ကိုအဆင်ပြေအောင်ကိုလို့ပါเนาะတခါတည်းအောက်တူတွေအထွက်နေတဲ့အတွက်ကျွန်တော်ပြောမယ်เนาะကျွန်တော်လောလောဆယ်အဖွဲ့ဝင်ကဏ္ဍတွေခေါ်တာတွေနားထားတယ်လိုင်းပေါ်မှာတူတွေတင်ပေးတာကျွန်တော်နားထားပါတယ်เนาะကျွန်တော်အကူဒီမားတွေအလုံးပြောပြီးသားကျွန်တော်အဖွဲ့ဝင်ခေါ်ရင်ကျွန်တော်တရားဝင်လိုင်းပေါ်မှာပြောပြီးမယ်နေလိုက်တင်ကျွန်တော်ရဲ့ဒီရွှေမိုး channel နဲ့ကျွန်တော် lucky go channel channel နှစ်မျိုးမှာနေဗျာကျွန်တော်ရဲ့ subscriber ရွှေမိုး channel မှာဆိုရင်200ကျော်ရှိတယ် lucky go channel မှာဆို100ကျော်ရှိတယ်ပေါ့เนาะဒါအတူတွေနဲ့ဆိုရင်ဒါအကူဒီမားတွေအားလုံးပဲအတူအစ်စ်ကိုဟိုပြောမယ်ဆိုရင်ဗျာအများကြီးခွဲခြားကြမှာလို့ဒီ subscriber ကိုကြီးလိုက်တာနဲ့သိတယ်ပေါ့เนาะအဲ့တော့ဟိုတချို့လူတွေကเนาะကျွန်တော်လာမေးကြတယ်မောင်လေးအဖွဲ့ဝင်မခေါ်ဘူးလားเนาะအဖွဲ့ဝင် live show တဲ့သူတွေအဆင်ပြေလားကျွန်တော်ခဏလေးအကူဒီမားတွေအားလုံးကျွန်တော်စကားလေးအရင်ဖြတ်ပြီးတော့ပြောပါအောင်မယ်။နော်အဲ့လာကကျွန်တော်ဟိုမပြောမဖြစ်ဘူးပေါ့ဗျာ။ဘာလို့ဆိုအားလုံးလည်းသိအောင်ပေါ့နော်။ဟိုရဲ့ဟိုတစ်ဖက်ကတော့ကျွန်တော်အဖွဲ့ဝင်ကြီး2000နဲ့ဆိုပြီးတော့အကူဒီမားတွေအားလုံးကိုကျွန်တော်အယောက်200ဆိုပြီးတော့ကျွန်တော်တည်တန့်ခေါ်ပေးထားပါတယ်။တခါတည်းနားလည်အောင်ရှင်းပြပေးတာနော်။အားလုံးကိုကျွန်တော်တယောက်ချင်းလိုက်မပြောနိုင်ဘူး။ပြီးတော့နောက်ကကျွန်တော်ရဲ့ဗီဒီယိုပိုင်းတွေမတင်လို့တချို့လူတွေက comment တွေမှာပေါက်ကြရတယ်ဝင်မန်းနေလို့အဲ့ဒီမန်းတဲ့သူတွေလေတခါတည်းကျွန်တော်ဒီဗီဒီယိုပိုင်းကိုကြည့်ပြရနဲ့နော်။သူကတကယ်လုပ်ပေးတာလားမလုပ်ပေးတဲ့သိကျင်တဲ့အကူဒီမားတွေအားလုံးကြည်သွားပါเนาะဘာကြောင့်လဲဆိုတော့ကျွန်တော်အဖွဲ့ဝင်ကြီး2000ခေါ်ထားတယ်အဖွဲ့ဝင်200ကျွန်တော်တီးတက်ခေါ်မယ်ဆိုပြီးတော့အဲ့ဒီအဖက်ကအကူဒီမားတွေအားလုံးနဲ့တီးတက်ဗီဒီယိုဖိုင်လေးလာတင်ပေးတယ်ပေါ့เนาะဗီဒီယိုဖိုင်ကိုအားလုံးပဲအစအဆုံးကြည့်ပါเนาะကျွန်တော်မနေ့ပြန်ကနန်း3ခွက်အပီးပေါက်နေတိုက်စာအတွက်အဓိကရွေးပြီးတင်တာပါဒါပေမဲ့လောလောဆယ်ကကျွန်တော်ဒီစကားလေးကမပြောမဖြစ်တာမို့လို့เนาะဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့အမာခံပိတ်သက်တွေရှိတယ်ဗျာအဲ့ဒီအကူဒီမားတွေအားလုံးလဲနားလဲသွားအောင်ကျွန်တော်တခါလေးရှင်းပြပေးတာပါအဲ့အဖွဲ့ဝင်2000သမားတွေဒီเนาะကျွန်တော်ရှိမှာတပတ်စာပဲဝင်တာပါဒါပေမဲ့ကျွန်တော်ကကျွန်တော်အဖွဲ့ဝင်နေလိုင်းပေါ်မှာတရားဝင်မခေါ်ဘူးဒါပေမဲ့ကျွန်တော်ကိုအဖွဲ့ဝင်ဝင်တဲ့အကူဒီမားတွေအားလုံးအဆင်ပြေအောင်လုပ်ပေးမယ်လို့ရှင်မူးကခရီးခံပြီးတော့ခေါ်ပေးခဲ့ပါတယ်ကျွန်တော်တရားဝင်နေလိုင်းပေါ်မှာဗီဒီယိုတိုင်တင်ပြီးတော့ခေါ်ပေးပါတယ်เนาะအဲ့အကူဒီမားတွေအားလုံးအတွက်ကျွန်တော်ပြောပါမယ်သူတို့ကိုကျွန်တော်ပေါက်သီးနေနဲ့ထုတ်ပေးတာဒီအဲ့ခေါ်ခေါ်ချင်းအပတ်မှာပဲကျွန်တော်အခွေအဆင်မပြေတဲ့အတွက်တခါတည်းကြာတာပြီးတောက်ကြအတွက်ဆိုပြီးတော့အကျွေးကြည့်ဆိုပြီးတော့3,300 3,500တုံညာဘူးဆိုပြီးတော့ကျွန်တော်ပေးပါတယ်အဲ့ဒီကနေ3ခွက်က3,550ဆိုပြီးတော့အောင်မြင်ပါတယ်တစ်ချိန်မှာเนาะနောက်ဒီတစ်ပတ်ပြီးခဲ့တဲ့အပတ်ကဆိုရင်ကျွန်တော်3,900 3,900 3,600 3,800ဆိုရင်ကျွန်တော်ပေးပါတယ်3,900ဆိုပြီးတော့အောင်မြင်ပါတယ်နောက်တစ်ခါ Viber Channel မှာတီးတဲ့ကျွန်တော်3ရက်စွာကျန်ရက်စွာမွေး share အနေနဲ့ live show ကြည့်နေတဲ့လူဆိုပြီးတော့6,500 6,300เนาะ6,300 6,600ဆိုပြီးတော့ကျွန်တော်ကနေ3ခွက် Viber group တွေမှာရောကျွန်တော်အကူဒီမားတွေအားလုံးမိတ်ဆက်ပြီးရဲ့ Telegram group တွေမှာရောကျွန်တော်အားလုံးကနေ3ခွက်အပီပေါက်ကျွန်တော်ထုတ်ပြန်56ဆိုပြီးတော့
အားလုံးပဲအဆင်ပြေပါတယ်ဒီအပတ်ကိုလည်းကျွန်တော်အဲ့ဒီ2000နဲ့ဝင်ထားတဲ့သူတွေကိုကျွန်တော်3ချိန်စတိုင်ပေးထားတယ်နော်ဟိုတချို့တော့သူတွေကကျွန်တော် live မှာမရှိဘူးဆိုတော့သူအဖုတ်ရင်သမားနေတယ်ဟောသူဘလို့နှစ်ပါးသွားနေလေနော်ရွှေမှုနဲ့လက်တွဲတဲ့သူတွေရောအဆင်ပြေပါမလားထင်နေပါစလို့တခါလေးရှင်းပြသွားတာကျွန်တော် live မှာမတက်ဘူးဆိုတာတင်ပြမှာမဟုတ်ဘူးကျွန်တော်စကားတွေအများကြီးရင်လို့မပြောချင်တော့ဘူးကို့ဘုံမှာယုံကြည်မှုရှိတဲ့လူတွေကိုပဲကျွန်တော်ထိထိရရောက်လေးကျွန်တော်လှုပ်ပေးနေတယ်ဆိုတဲ့ဟာလေးကိုကျွန်တော်ထောက်ပြတာတချို့လူတွေကကျွန်တော်အကြောင်းလဲသိချာမသိဘူးကျွန်တော်ဘုံမှာလေဟိုပြောမယ်ဆိုရင်ကျွန်တော်ရှိမှာဖော်ပြထားတဲ့သူတွေကိုကျွန်တော်တီးတန့်ဘယ်လိုလုပ်ပြီးနေဆိုရဲသူတို့နားမလည်ဘူးဒါပေမဲ့ comment တွေမှာပေါက်ခဲ့ရဝင်မှန်လို့အဲ့ဒီလူတွေကိုလည်းတခါလဲတီးသွားအောင်နောက်တစ်ခု live မှာနေပြီးတော့ပဲရွှေမိုးရှိမှာအမြဲတမ်းမှားသည့်ဖြစ်စီမှန်သည့်ဖြစ်စီလက်ခံပေးတဲ့သူတွေလည်းအားလုံးတီးအောင်လို့ကျွန်တော်ပြောတာဒီဘက်ဆိုရင်လည်းကျွန်တော်၃ဘက်ပြီးပေးထားတယ်ဒီနေ့ကျွန်တော်တို့အားလုံးပဲ83ဆိုပြီးအဆင်ပြေတယ်အဲ့ဒီဖော်ပြသမားတွေကိုပဲကျွန်တော်တီးတန့်လုပ်ပေးထားတာနော်ဘာကြောင့်လဲဆိုတော့ကျွန်တော်ကလာယုံကြည်ပြီးတော့ဖော်ပြရင်2000နဲ့မာဒီဖြစ်စီမှန်နေဖြစ်စီရွှေမိုးထုတ်ပြီးတဲ့ကနေကိုရေရေလိုက်ဆုံးမယ်ဆိုတဲ့သူတွေအတွက်ကိုကျွန်တော်ပြောတာเนาะကျွန်တော်ဒါအကောင်းဆုံးနေနဲ့ကျွန်တော်လုပ်ပေးခဲ့တယ်သူတို့အတွက်ကိုအကောင်းဆုံးပေါက်သီးလေးကိုကျွန်တော်ရွေးချယ်ပေးခဲ့တယ်ဆိုတဲ့ဟာကိုကျွန်တော်ထောက်ပြတာเนาะတော့じゃရွှေမိုးကလိုင်းမော့လည်းမတက်ဘူးเนาะသူအဖောက်ရင်သမားလေးနဲ့ဘလို့နှစ်ပါးသွားနေလေသူနဲ့လက်တွဲတဲ့သူတွေဘလို့ဖြစ်နေလဲဆိုတော့သိအောင်တခါလေးထောက်ပြပါတာပေါက်ကရဝင်မင်းနဲ့ကောင်းနေလဲကြည်သွားเนาะလိုင်းမော့ကကျွန်တော်ကရှင်းလင်းပြောရင်တောင်းနဲ့အများကြီးမပြောချင်တော့မပြောချင်တော့လဲကျွန်တော်လိုင်းမလွင်တာเนาะဒါပေမဲ့ကျွန်တော်ရဲ့စိတ်ထဲမှာပွင့်လင်းပြောရရင်မနှက်ပြန်ကိုကျွန်တော်ပြီးတဲ့ကနန်းထွက်တိဖြစ်စီမထွက်တိဖြစ်စီဒါပေမဲ့ကျွန်တော်ရဲ့စိတ်တွေကမှန်ကန်သောစကားသည်အလုံးပေါက်စီခြင်းလို့ကျွန်တော်လာတင်ပြတာပါကနန်း၃ဝက်အပီးပေါက်ကျွန်တော်အဓိကရွယ်ပြီးတော့တင်ပြတာပါเนาะအဲ့တော့တခါလေးပြောပါမယ်မနှက်ပြန်21ရက်8လပိုင်း2024တနေ့ကိုကနန်း၃ဝက်ထုတ်ပြီးမယ်နောက်တစ်ခါကျွန်တော်1ချိန်လုံးပိုင်းကျိုင်းနေတဲ့သူကနန်းကတ်ထိုးခြင်းတဲ့သူရှိရင်ကျွန်တော်ထုတ်ပေးမယ်เนาะအလားကတော့အကိုဒီမားတွေအားလုံးပဲကျိုင်းနေတဲ့ရင်သုံးပေါ့เนาะအဲကျွန်တော်တခါတည်းเนาะအဖိုးဝင်သမားတွေလည်းကျွန်တော်ဘလို့သမားသွားနေကြောင်းရင်เนาะနေလိုက်သမားတွေအတွက်အကောင်းဆုံးကနန်းကိုရွေးချယ်ပေးရဲကျွန်တော်ဒီဗီဒီယိုပိုင်းကအလားလေးကိုအဓိကပြောတာเนาะအဲ့တော့ကျွန်တော်ကိုပေါက်လို့ဒါစင်နာကြီးပါကြီးလာလွှဲပေးတဲ့အကိုဒီမားတွေအားလုံးလည်းကျွန်တော်ကျေးဇူးတင်ပါတယ်ဒီကနေပြီးတော့ကျွန်တော်တယောက်ချင်းလိုက်ပြီးတော့မပြောနိုင်မိမယ်လေเนาะရှင်မူကအကိုဒီမားတွေအားလုံးအမြဲတမ်းလဲချစ်ပါတယ်အမြဲတမ်းလဲအကိုဒီမားတွေအားလုံးတက်နိုင်တဲ့လို့စူးစမ်းပေးနေလျက်ပါเนาะဒါမှမဟုတ်နေလိုက်သမားတွေကတော့ကျွန်တော်မတင်ပေးဖြစ်ဘူးပေါ့เนาะဒါပေမဲ့လည်းဘာမှစိတ်ကောင်းဖြစ်ပါနဲ့အကိုဒီမားတွေအားလုံးနဲ့ကျွန်တော်တွေကเนาะအမြဲတမ်းပဲထတ်တူပါပဲเนาะအဲ့တော့ကျွန်တော်ပြောပါမယ်မနေ့ပြန်21ရက်8လပိုင်း2024ဗုဒ္ဓဘုနေ့အတွက်တဏိတာကဏ္ဍအကောင်းဆုံးကဏ္ဍ၃ခွအပီးပေါက်ကျွန်တော်မရွေးချယ်ပေးခင်မှာပုံမှန်တိုင်းကျွန်တော်ထုတ်ပေးတယ်လုံးဝနှလုံးရှိမယ်ကဏ္ဍ၆ခွအပီးပေါက်ရှိမယ်အလားကတော့အကိုဒီမားတွေအားလုံးပဲစိတ်နဲ့တန့်ယူသုံးပါနော်ဟိုကျွန်တော်ပေးတဲ့ကနေမှားသည့်ဖြစ်စီအမှန်ဒီပဲလိုက်ထိုးမယ်ဆိုတဲ့ကူဒီမားတွေအားလုံးယူသုံးပါမနှက်ပြန်ကိုကျွန်တော်အကြိုက်ဆုံးရွေးချယ်မှုပေးပါပါဆိုရင်ကျွန်တော်မနှက်ပြန်ကို61လုံးပိုင်းအနေနဲ့ကျွန်တော်ရွေးချယ်ပေးထားတယ်နော်ဒါကတော့ကျွန်တော်လုံးပိုင်းနော်လုံးပိုင်းနှလုံးလုံးပတ်ပါလို့ကျွန်တော်မဆိုလိုပါဘူးကျွန်တော်တင်ပေးတဲ့ကနေကျွန်တော်ရတဲ့ကနေကိုအားလုံးကိုတင်ပြတာပါစိုက်နေတတလေးရှိရင်ယူသုံးပါနော်အဲ့ဒီ61လုံးပိုင်းမှာအဓိကအနေနဲ့ကျွန်တော်6နဲ့ဆိုရင်အဓိကထားပြီးဆိုရမယ့်ကနေနေသည်နော်60နှစ်ကေ69ရေ60ရေပါเนาะအကြိုက်ဆုံးယူချင်မှုပါ6နှစ်เนาะ6ခွန်เนาะ6နှစ်6ခွန်60ပါအကြိုက်ဆုံးယူချင်မှုပါ1နဲ့ပတ်သက်ရင်ကျွန်တော်တို့1နှစ်1ခွန်30ဆိုတဲ့ခဏမှာเนาะအလားကတော့ကျွန်တော်ဒီလုံးပိုင်းအနေနဲ့မှာဟို6မှာဆိုရင်ဗျအဓိက6နဲ့အဓိကထားပြီးထိုးရမယ်ခဏလေး1နဲ့ပတ်သက်ရင်ကျွန်တော်တို့အဓိက1နဲ့ထိုးရမယ်ပတ်သက်တဲ့ခဏလေးပေါ့เนาะ1ခွန်1နှစ်306နဲ့ပတ်သက်ရင်6နဲ့6ခွန်60เนาะဒါအကြိုက်ဆုံးကနေရွေးချယ်မှုကျွန်တော်တို့နေကုန်မှာအကူဒီမားတွေအားလုံးပဲ61လုံးပိုင်းကျွန်တော်ကြိုက်တယ်လုံးပိုင်းနှလုံးပတ်တယ်မှာဆိုပတ်ပါလို့ကျွန်တော်မဆိုလိုဘူး6ကြိုက်တဲ့ကူဒီမားတွေအားလုံး6ကျလုံး1ကြိုက်တဲ့ကူဒီမားတွေအားလုံး1လုံးဒါပေမဲ့6နဲ့1နဲ့ပတ်သက်တဲ့ခုနကယူကွက်လေးကြီးရတော့မနှက်ပြန်အတွက်ရှယ်ပေါက်သီးလေးနေနဲ့ကျွန်တော်ရွေးချယ်ပေးထားပါတယ်လုံးဝအပီးပေါက်ကနေ3ခွက်ကတော့เนาะအကူဒီမားတွေအားလုံးပဲမနှက်ပြန်မှာအထူးရှယ်ဦးနေနဲ့ကျွန်တော်ထုတ်ပေးပါမယ်အများကြီးလိုက်လို့ကိုကျွန်တော်မပြောဘူးเนาะအစဉ်ပြေသလောက်ပဲလုပ်เนาะကိုကဘာလို့ဆိုဒူတီဆိုတာကျွန်တော်တို့ကိုထုတ်တဲ့ကဏ္ဍမဟုတ်သူများထုတ်တဲ့ကဏ္ဍကိုကခမန်းကြီးဖြစ်များသောအားဖြင့်အစဉ်ပြေနိုင်သောကဏ္ဍကိုပဲကျွန်တော်ရွေးချယ်ထုတ်ပြီးတာပါအဲ့တော့မနှက်ပြန်အတွက်အထူးရှိကဏ္ဍ3ခွက်အကြိုက်ဆုံးပါပဲမနှက်ပြန်မှာ60 30 61ဆိုတဲ့ကဏ္ဍအဲ့ဒီကဏ္ဍ3ခွက်အပြီးပါပေါ့เนาะကျွန်တော်ထုတ်ပြီးတဲ့လုံးမိုင်းတွေမှာလုံးမိုင်းကို1ချိန်ကိုကျွန်တော်ခုနကထုတ်ပြီးတဲ့6ခွက်အပြီးပေါက်ထဲမှာလည်းဒီကဏ္ဍလေးကြီးပါပါတယ်เนาะအဲ့တော့ကဏ္ဍကအများကြီးထိုးစရာမလိုဘူးပေါ့เนาะအဲ့တော့ကျွန်တော်ပြောပါမယ်မနှက်ပြန်တဲ့3ခွက်အကြိုက်ဆုံးအပြီးပေါက်ဒီ60 30 61နေကုန်61လုံးပိုင်း6နဲ့ပတ်တိုင်64 sorry 60 62 69 1နဲ့ပတ်တိုင်1နဲ့1ခွန်30เนาะ
သုံးခွက်တစ်နေသားအထူးရှည်လုံးဝအကြိုက်သောကဏ္ဍနီး60 30 61เนาะဒါကြိုက်တဲ့ကိုရီမားတွေအားလုံးအတွက်သုံးပါเนาะအလားလေးလာပြောတာပါเนาะကိုရီမားတွေအားလုံးလည်းမင်းနဲ့သတိရပါတယ်เนาะမနေ့ပြန်လည်းအများကြီးပေါက်ပါသည်မနေ့ပြန်မှအများကြီးဆင်နေကြပါသည်ပေါ့เนาะလောလောဆယ်ကကျွန်တော်ပြောပွားပြီเนาะအဖွဲ့ဝင်ခေါ်တာတွေကိုလည်းကျွန်တော်လုံးဝဒီဘက်ဒီမှာမလုပ်ပါဘူးเนาะရှေ့ဘက်ဒီမှာလည်းကျွန်တော်ဖွဲ့ဝင်မခေါ်တာဘူးဒါကြောင့်လို့ဆိုကျွန်တော်အဖွဲ့ဝင်2000နဲ့ခေါ်ထားတဲ့ကျွန်တော်ရှိမှာအဓိကမားတွေပဲလာပြီးတော့ဝင်ထားတဲ့သူတွေရှိတယ်အဲအကူတွေမားတွေအားလုံးကိုကျွန်တော်ဘလို့ရှူဖို့နှစ်ပါးသွားနေကြောင်းရေနေလိုက်သမားတွေအတွက်လည်းအဖွဲ့ဝင်သမားတွေအဆင်ပြေလို့နေလိုက်သမားတွေအတွက်လည်းထပ်မံပြီးတော့အဆင်ပြေအောင်ကျွန်တော်အကောင်းဆုံးကဏ္ဍလေးတွေရွေးချယ်ပေးရတဲ့အကြောင်းဒါလေးကိုလာပြောတာပါเนาะအကူဒီမားတွေအားလုံးပဲเนาะအဆင်ပြေကြပါသည်မနက်ဖြန်မှာအဲ့ဒီကဏ္ဍလေးတွေကိုစော့စီခြင်းပါတယ်เนาะကျွန်တော်ပြီးတဲ့ကဏ္ဍမကြိုက်ရင်လည်းအကူဒီမားတွေအားလုံးပဲကိုကြိုက်တဲ့တရားကိုလုပ်ပါเนาะဒါကျွန်တော်တခါလေးပြောတာပါเนาะဒါပေမဲ့တော့မနက်ဖြန်အထူးရှင်းအောင်မမေ့နဲ့เนาะ60 30 61 61လုံးပါကဏ္ဍ6ကပြီးပေါင်းနေနေက62 69เนาะ60တနေ့တခု30အဲ့ဒီကဏ္ဍလေးကျွန်တော်မင်းမကြိုက်တယ်เนาะကြိုက်တဲ့ကိုရီမားတွေအားလုံးပဲလိုက်ဆော့เนาะဒီနေ့ဟိုအဖွဲ့ဝင်သမားတွေအနေနဲ့လဲကျွန်တော်ဟိုပေါက်လို့ငွေလာလွှဲပေးတဲ့ကိုရီမားတွေအားလုံးလဲကျေးဇူးတင်တယ်เนาะကဏ္ဍကောင်းတဲ့ကဏ္ဍလေးရရင်ကျွန်တော်ထုတ်ပေးမယ်အဖွဲ့ဝင်သမားတွေအဖွဲ့ဝင်ရှင်တဲ့ကိုရီမားတွေအားလုံးပဲကျွန်တော်လိုက်ထဲမှာတစ်ခါလေးပြောပွားပြီเนาะအဖွဲ့ဝင်ပဲခေါ်ခေါ်နေတိုက်ပဲခေါ်ခေါ်ကျွန်တော်ရဲ့မူရင်း channel တွေကျွန်တော်ရဲ့မူရင်းဖုန်းနံပါတ်တွေကလွှင်ကျွန်တော်လုံးဝမတုံးလဲမတုံးပါဘူးတာဝန်လဲမယူပါဘူးတခါတည်းကြော်ညာပေးရနော်ကဲအားလုံးပဲအဆင်ပြေကြပါစေနော်အလားလေးလာပြောတာပါနော်အားလုံးပဲဘိုင်းဘိုင်ပါရန်ချစ်ပါတယ်ကိုဒီမားရောင်မင်းပြအများကြီးပောက်ပါစေနော်အားလုံးပဲဘိုင်းဘိုင်ပါနော်ဒါလေးကိုကျွန်တော်ရန်ကြိုက်တယ်မနေ့ပြမှာ60 30 61အကြိုက်ဆုံးပဲနော်အဲ့ဒီကနေလေးဦးစားပေးဆော့ပါဘိုင်းဘိုင်အဆင်ပြေကြပါစေနော်ဟိုဟာ channel မှာနောက်တစ်ခုတွင်နေကကျွန်တော် Viber channel Telegram channel ဟိုဟာပေါ့ Telegram channel တွေမသိတဲ့ကိုဒီမားတွေအားမဒီဗီဒီယိုပါရင်အောက်ကကွန်မန့်မှာကျွန်တော်အဲ့ Viber channel လေးတွေTelegram channel လေးကိုကျွန်တော်ပေးထောက်ပေးထားတယ်เนาะအဲ့ channel လေးဒီမှာကျွန်တော် live မတင်ပေးတဲ့ခါလေးတွေဆိုရင်ကျွန်တော်အဲ့ channel လေးဒီမှာတင်ပေးရေเนาะဟိုဘော join ထားပါเนาะကိုဒီမားတွေအားလုံးလည်းကျွန်တော် channel ကို join ထားလို့လေအကျိုးမြုပ်ပါဘူးအားလုံးပဲတက်နိုင်တဲ့လောက်ကျွန်တော်ခန်းလေးလာလာတင်ပေးပါတယ်เนาะအဲ့အကြောင်းလေးလာပြောတာပါเนาะအားလုံးပဲ bye bye မှာအဆင်ပြေကြပါသည်